မင်္ဂလာညချမ်းပါရှင်အလဲပန်းရုပ်တံရဲ့ဖေဖော်ဝါရီလ၁၀ရက်နေ့ညပိုင်းသတင်းဒရိုက်ထလုံးမှုစီစဉ်ကိုစတင်မှာတော့မယ်ဒီကနေ့မှာတင်ဆက်ပေးသွားမယ့်သတင်းတွေကတော့ဖွဲ့စည်းပုံဥပဒေကြမ်းခဏခုမှပြင်ဆင်ချက်များကိုပေါင်းစည်းကဥပဒေကြမ်းလစ်လာစီစီရေးပူပေါင်းကော်မတီရဲ့တင်ပြမှုအပေါ်တေချာဥပဒေကြမ်းတစ်ခုစီဖြစ်တာထားရှိရန်တက်မတော်သာကိုယ်စားလှယ်မတ်တပ်ရက်ကန့်ကွက်တယ်
ဒီနေ့ကတော့ဒီကနေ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 ့ဒီက
ဒီနေ့ဒုတ်တက်ကောင်းမွန်ဟုဆိုတဲ့သတင်းအစရှိတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။ဦးဆောင်သတင်းတစ်ပုဒ်အနေနဲ့ဖွဲ့စည်းပုံဥပဒေကြမ်းခုနှစ်ခုမှပြင်ဆင်ကြမ်းများကိုပေါင်းစည်းကဥပဒေကြမ်းလှစ်လောင်စီစီပူပေါင်းကော်မတီရဲ့တင်ပြမှုအပေါ်တရားဥပဒေကြမ်းတစ်ခုစီပြင်သောထားရှိရန်တမလတော်ကိုယ်စားလှယ်မတည့်ရက်ကွန်ကွက်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပ
ဥပဒေချုပ်ကိုပေါင်းစည်းပြီးဥပဒေချုပ်လစ်လာစီစီရေးပူးပေါင်းကော်မတီကလွှတ်တော်သို့တင်ပြမှုအပေါ်ဥပဒေချုပ်တစ်ခုစီသာထားရှိရန်တမတော်သားလွှတ်တော်ကိုယ်စားလှယ်ဗိုလ်မှူးချုပ်မောင်မောင်ကမတည့်ရက်ကန့်ကွက်ခဲ့ပါသည်။ ပြင်ဆင်တဲ့ကိစ္စရပ်တွေကိုလွှတ်တော်မှအဆုံးဖြတ်ရယူရမှာဆန္ဒမဲလက်မှတ်အသုံးပြုပြီးမြို့ဝက်စွာဆန္ဒမဲပေးတဲ့နည်းလမ်းနဲ့ဆောင်ရွက်တင်ကြောင်းဖွဲ့စည်းပုံခြေခံဥပဒေကိုဒုတိယအကြိမ်ပြင်ဆင်တဲ့ဥပဒေမူကြမ်းလေးလာစီစီရေးပူးပေါင်းကော်မတီကအကြံပြုထားပါတယ်။ဖေဖော်ဝါရီလ၁၀ရက်နေ့ကကျင်းပပြုလုပ်တဲ့ဒုတိယအကြိမ်ပြည်ဆင်တဲ့ဥပဒေမူကြမ်းလေးလာစီစီရေး
Committee ye, Lila Dishi Chene, the Bora Mathe Sien Kansago, Lila Sisi ye, Buwang Committee at Duyemu, Dada Nyanana Suga, Ludogo, Paja, Dimpia Kerapjabari. Quasimo Chicken Ubrego, Dudia at Jane Pinsene, Ubre Mujanigo, they say Lila Sisi Yama, Quasimo Chicken Ubre, Boma, Lira, Donset Chow, Boma Gue, Gaji, a Jung Winnet, Pinsin Jedri, a Pier, Pinsin Mo, Donset Donja, Mula Dainta, she would the chair. ပဲဖြတ်ဖို့စကူချက်အသစ်ဖြစ်ဆက်ဖို့၅ချက်စုစုပေါင်း၅၈ချက်နဲ့ပုံမှန်ခွဲခါခွဲရုံးမှာအကျုံးဝင်တဲ့ပြင်ဆင်ချက်တွေအဖြစ်ပြင်ဆင်မှု၄၉ချက်ပဲဖြတ်ဖို့အချက်၃၀အသစ်ဖြစ်ဆက်ဖို့၅ချက်စုစုပေါင်း၈၄ချက်ရှိကြောင်းအစင်ခန်းစာမှာဖော်ပြထားပါတယ်။ဖွဲ့စည်းပုံအခြေခံဥပဒေအခန်း၁၂ပုံမှန်၄၃၆ကာကြီးရင်ဖော်ပြထားသည့်ပြဋ္ဌာန်းချက်များကိုပြင်ဆင်လိုလျင်ပြည်တ
Sana may pit up in Saint Yamelu Biatan Tavare. Boma Lia don't set out Boma Gue Kagui Maro, Boma Gue Gajima, Popia Tare, Biatan Jedriga, a bab chide, Janshire, Biatan Jedrigoro, Biazulu Dogusle, Aloye, Conasanga Jagai non jaw, Taukan, Sana, Meneda, Bin Saint Yamelu, Dilo Biatan Popia Taja, Tauta Nyanana Suga, Ludoma, Paja Dimbia Gavare, Dilo Biatan Jedrida, Ludoye, Sompia Yayu Savyama. Biazulu dog goes a lay, Susu Bao, Chow Yang, Asa, and Ha Ushi Aja, Conasanga Jagai no job, Pite. Biazulu dog goes a lay, Lia goes at the Ujo yet, Taukan, Sana, May, Yedwet Yashi Mada. Puesimo, Chigan, Ubri, Boma, Lia, Donsa, Chowne, and Yi Pinsene, Ubri, Mujanigo, a debut, Savianema, Pitane. Puesimo, Chigan, Ubrigo, Pinsene, Gaysan Yedrigo, Ludoma, Sompia, Yayuyama, Sana, May, Lemma, don't you be, Liu Wenswa, Sana, May, Bede, Nilane, Samuel, Tinjangle, a Saint Kansama, a debut, Dimpia Tavari. Tapa, seeing Kaza, Dinduin Jama, Pumujo, Mamanga, Lagan Bangwe, Damroda, Dialis, and Liu Gale, Puesimo, Pinsin, Ubri Mujanaku, Ganguet, Dinduin Taja, Aladu, Dinduin Tare, Ubri Mujanga, Naku Shita, Akulis and Nau, Gomediga, Dinduine, Ubri Gat, the Kuba, the Kugo, Sayan Naku, Quele de Aka, Along, Quanaku Shita, Nasan Shiani, Sompia Tara Garo, Dinduine, Ubri Mujan, the Kujin, and Lago, Ganan Piazza, the Kuzine, Lodorin, Dendrin Piroma, Ubri Jan, the Kuala, Sunima Pita, Sunibi Madalie, Mekwe Sompia Mood, Lode Akamaro, Lia Donsa Tau, Gaji, Kaguine, Lomelo, a champion the world to Tara Pita, Lodorin, Medea Dimpia Gavari. Lila Sisi, Puban Comedy, seeing Kansa Yasuaga, Alon Bami, Suni Lade, the Bob Pinibi, Mula Puban Comedy, a Siwi Ma, Ganan Piazza, the Kuzine, Dita Sunimi. Some jet chadi a carinda, bow some piam yellow, but a ma yama, the wara meta betare, some piacha, a singing kazama, bamala roja. Mimiro nine, Ludo goes a leria, ya bangwe ya, Ludo goes a lane, nasa yagaino, gozi, lama yeto, dimya, tare, ubrim yare, yodavi, siarima, bow me, popya, tada, Mimiro ye lula jaha,
Tija Ziazine, Tija Ubrita, a pit, Lodogo, Din the Mo, Dimbia Tara, Pite, address, the less on your busy Luja, Pomujo Mamanga, Dimbia Kevare, Tamaroda, Lodogo Zale, Dimbia Jane, Betabi, Lodogo Zale, Goranga, CCA Puban Comedy, Ma, Pawina, Pippi, Delare Ubrita, a dango, CCA Puban Comedy Gani, the Kujinzi, Dingare, Shita. အဲ့ဒီအချိန်မှာလေဆုံးဖြတ်ထားတာကတော့အခုလိုပဲဥပဒေကြောင့်အားလုံးကိုပူးပေါင်းပြီးဥပဒေတစ်ခုအဖြစ်ဆောင်ရွက်ဖို့ဆိုပြီးမှဆုံးဖြတ်ထားတဲ့အပိုင်းတွေလည်းရှိကြောင်းဒါကြောင့် ဒီကြားစီဆွေးနွေးဖို့မဖြစ်နိုင်ကြောင်းလက်ရှိဟာအငင်းပွားရမယ့်အချိန်မဟုတ်ဘဲစီစီရေးပူးပေါင်းကော်မတီရဲ့အစည်းအဝေးခန်းစာအတိုင်းလွှတ်တော်ကဆောင်ရွက်သွားမှာဖြစ်ကြောင်းအစည်းအဝေးခန်းစာရဲ့နောက်ဆက်တွဲစာကွဲတင်တဲ့စာမျက်စွဲတက်တွေပါပြင်ဆင်တဲ့ဥပဒေကြမ်းတွေနဲ့ဆက်လင်းပြီးပြည်တော်စုလွှတ်တော်ဆိုင်ရာနေဥပဒေတွေအရဆွေးနွေးလို့တဲ့လွှတ်တော်ကိုယ်စားလှယ်တွေအနေနဲ့ဖေဖ
ဒီယရှင်လှကြောင်းအမိတ်ချမှတ်ခဲ့ပြီးစိုက်ခင်းမန်နေဂျာအောင်ပုံမှန်၃ခုဖြင့်ဆွဲချက်တင်နေဆွဲတဲ့ရင်ကိုတင်ဆက်ပြပါမယ်။မန္တလေးမြို့မြို့သားစေကြောက်စိုက်ခင်းဖြစ်စဉ်မှာတခွဲကလက်ထောက်အကူဟုဆိုသူမက်ရှင်လက်မြန်နူအောင်စစ်ဆေးပေါ်ပေါက်ချက်များအရပြမှုကျွမ်းလွန်ကြောင်းမတွေ့ရှိရတာကြောင့်ဆွဲချက်မတင်မီဒီယရှင်လှကြောင်းမြင်းချန်ခရိုင်တရားရုံးမှအမိတ်ချမှတ်ခဲ့ပြီးစိ
ဒီကနေ့ကတော့ဒီနေ့ပဲဖြစ်ပါတယ်ရှင်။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 ဒီကနေ့ကတော့ဒီန
ကျွန်တော်တို့ကလည်းလက်ထောက်အကူဖြစ်သူမတ်ရှုံးလဲမြန်တို့အတွက်အာမခံရှောက်ထားမှုကိုပြီးခဲ့တဲ့တပတ်ကပယ်ချခဲ့ပေမဲ့လေဆွဲချက်တင်မတင်အမိတ်ချရမှာပြစ်မှုကျူးလွန်ကြောင်းမတွေးရှိရတာကြောင့်တရရှင်လွှတ်ကြောင်းအမိတ်ချမဲ့ခဲ့တာဖြစ်ပါတယ်ဝင်တာပါတမင်းတူလာတာပြစ်မှာမရှိခဲ့တဲ့ဒီတမင်းဒီပြစ်မရှိခဲ့တဲ့လွှတ်လာဝင်တာပါဆီမနေရလွှတ်ဆစ်ချင်တယ်လေ လူမှုကွန်ရက်စာမျက်နှာမှာစေးကြောက်စိုက်ခင်းလို့ပြန့်နှံ့ထွက်ပေါ်ခဲ့မှုအရမန္တလေးတိုင်းဒေသကြီးမြင်းကျန်ခရိုင်ငယ်စုံမြို့နယ်မြို့သားစက်မှုဦးရင်စီမံကိန်းအတွင်းစိုက်ပျိုးထားတဲ့ဧက92ခန့်ရှိတဲ့အမေရိကန်နိုင်ငံ 3M ကုမ္ပဏီရဲ့သူတည်တနာစိုက်ခင်းကိုမန္တလေးတိုင်းရဲတပ်ဖွဲ့နဲ့တပ်ဆိုင်ရာဌာနတွေကဧပြီလ26ရက်နေ့ကဝင်ရောက်စစ်ဆေးခဲ့ကစိုက်ပျိုးမြင်တွေကိုနမူနာယူတက်ခွဲစမ်းသပ်ရာစေးကြောက်ကန်နဘစ်ဖြစ်ကြောင်းစစ်ဆေးတွေ့ရှိခဲ့တာဖြစ်တဲ့အတွက် စိုက်ခင်းတောင်ဝင်ရဲ့နှစ်ဦးနဲ့အမေရိကန်နိုင်ငံသားတအူးကိုဖမ်းဆီးကငယ်စုံမျိုးနယ်ရဲစခန်းအချုပ်ကနေမြင်းကျန်ထောင်ကြီးချုပ်ကိုမေလ17ရက်နေ့ကပြောင်းရွှေ့ပို့ဆောင်ကတရားစွဲတင်နေစဉ်အတွင်အမေရိကန်နိုင်ငံသားရဲ့ကျန်းမာရေးအခြေအနေအရကြက်သိန်း300နဲ့အာမခံပေးထားခဲ့တာဖြစ်ပါတယ်။အမေရိကန်နိုင်ငံသား 3M အဆိုပါကုမ္ပဏီရဲ့ဒရိုက်တာအဖွဲ့ဝင်၃ဦးနဲ့အမေရိကန်နိုင်ငံသားစိုက်ပျိုးရေးပညာရှင်၂ဦးတို့ကိုငွေရစေဝါနဲ့စိတ်ကိုပြောင်းလဲစေသောစေဝါများဆိုင်ရာဥပဒေပုံမှန်16ကာကြီးခါခွေ19ကာကြီး20ကာကြီးခါခွေတို့နဲ့မြင်းကျန်ခရိုင်တရားရုံးမှာတရားစွဲတင်လျက်ရှိတာဖြစ်ပြီးအမေရိကန်နိုင်ငံသားတွေကတော့မြန်မာနိုင်ငံကနေပြန်လည်ထွက်ခွာသွားပြီဖြစ်ပါတယ်။ ဆက်လာပြီးတော့မကွေးစေုံကြီးမှာကိုရိုနာဗိုင်းရပ်စ်စောင့်ကြည့်လူနာအဖြစ်တက်ရောက်သူအခြေအနေတိုးတက်ကောင်းမွန်မှုဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မကွေးတိုင်းဒေသကြီးစေုံကြီးမှာစောင့်ကြည့်လူနာအဖြစ်တက်ရောက်နေသူရဲ့အခြေအနေတိုးတက်ကောင်းမွန်လာတယ်လို့စေုံအုပ်ကြီးဒေါက်တာမြတ်စိုးကပြောပါတယ်။ပြည်သူတွေကိုကျွန်တော်အနေနဲ့ကြံကြူချင်တာကတော့ကိုရိုနာဟာတွေကိုမယုံပါနဲ့ကျွန်တော်တို့
dia ni jadi muzio, dah udang lain, dah wasi barai. Jono dia wujud ni, tuai yang, tuai dulu, bukan topi yang orang pi barai. Ado, itu dulu, dia bi dulu, jono jangan bi dulu ada, jono cuma ibu ni dana, topi yang ada ni dah, jono yang jawa, cuma ibu ni dana topi yang ada ni dah, ada orang jawa. တောင်တွင်ချင်းမြို့နယ်တွင်ကျေးရွာတရွာကအသက်40ချောင်းနှစ်ခန့်ရှိတဲ့မြို့သမီးတဦးနဲ့သူမရဲ့မြို့သားတို့ဟာတရုတ်နိုင်ငံနယ်စပ်မြို့တမျိုးကကြံခုံလုပ်ငန်းလုပ်ကင်ပြီးပြန်လာခဲ့ကြောင်းအဆိုပါမြို့သမီးဟာကိုပူချင်းတက်ပြီးအပြင်းပြတဲ့အတွက်တောင်တွင်ချင်းမြို့နယ်ဆင်းရုံကနေတဆင့်မခွေးတိုင်းဒေသကြီးဆင်းရုံကြီးကိုဖေဖော်ဝါရီလ10ရက်နေ့ညနေပိုင်းကရောက်ရှိလာခဲ့တယ်လို့သိရပါတယ်
Apian Trapaga, Nakansi Ritasin Tinjau, Chansu Yin Lakamuane O Tinjau, Lessa de Tinet, then Shinet, Dodo Yirigota, Saton Tinjane, Tiga Apie, Lego Sepiane, Sinjazwa, Sejo Tinjau Nicole, Taldam Yasuga, Celebiore. Mugwida in Data Ji, Pamune, Seoma, Corona Pirate, Sanji Luna, Pie, Yashi Nidet, Luna, Mutami, the Ugo, Bako Gumu, Tanga, Seo, Apore, two Jamasango, Pian Shrivi, Gutamu, Kayan Segeta. Ari Luna go Santa Gutamuri ya, Corona Paris, the Metadrin, Makai Niwe, Nada She, Joke, Yoga Ye, No Set, Dreddy Da Pitaja, Fivarilla, Sayeni, Manapanga, A two Jama Sangani, Piana Sango, Pianche Gutali, Shielo, Mogueda Daji, Ludo, Gosele, Uhanzo, Win Tanga, Diavare. Lemayo Taye, Fivarilla, Sayeni, Yavain Tadinigo, Desert Pigaraba, Tishu Nasa, Pigaritra, Tisu Domare, Miglashi, and Yaja Pipazi.